နည်းပညာဆိုင်ရာအင်ဂျင်နီယာတွေဟာကြိယာတွေကိုလက်တွေနဲ့စေခိုင်းရာကနေစိတ်နဲ့ထိန်းချုပ်စေခိုင်းဖို့အထိစံသက်လှုပ်ဆောင်နေကြပါပြီ။တခြားတစ်ဖက်မှာလည်းတိုးတက်တဲ့နည်းပညာတွေနဲ့ပဲပျက်စီးလာနေတဲ့သဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းပြုပြင်ဖို့စောအောနေကြပါတယ်။ဒီစီစဉ်မှာတော့ပြည်သူ့ရှာကာကွယ်ရေးနည်းပညာကုမ္ပဏီတစ်ခုကဒရုန်းရင်ငယ်ကိုစိတ်နဲ့ထိန်းချုပ်ပြန်တန်းတဲ့နေတဲ့အဖို့အတွက်ကြိုးစားနေတဲ့အကြောင်းကိုတော့ AP သတင်းခုကောင်မြတ်သူကတင်ဆက်ထားပါရဲ့ရှင်။ဝေးထိန်ကရိယာမပါဘဲ drone ရင်ငယ်ကိုစင်တက်လက်ပတ်ပြန်တန်းစေတာပါရှေ့က laptop computer ကိုလည်းအတွေးတွေနဲ့ထိန်းချုပ်စေခိုင်းနေတာပါဒီနည်းပညာသစ်ကိုဗြိတိရှားကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာလုပ်ငန်းကုမ္ပဏီတစ်ခုဖြစ်တဲ့ electronic ခေလွန်လို့အမည်ရတဲ့ Atra Electronics ကဖွံ့ဖြိုးတိုးတက်လာအောင်ပြုလုပ်နေတာလည်းဖြစ်ပါတယ် drone ရင်ငယ်နဲ့အုံနောက်အာရုံခံကရိယာတွေကိုတော့ဈေးကွက်ထဲမှာအရင်ကတည်းကရရှိနိုင်ခဲ့ပြီးAtra Electronic ကဒီကရိယာနှစ်ခုကိုပေါင်းစပ်ပြီးအသုံးပြုမဲ့ software တစ်ခုကိုဒီဇိုင်းရေးဆွဲလိုက်တာပါကွန်ပျူတာမှာ webcam ပါပေမဲ့လည်းဒီကင်မရာဟာ laptop သုံးဆွဲသူကိုရိုက်ယူဖို့မဟုတ်ဘဲသူ့ရဲ့စိတ်ကိုဖတ်ဖို့သာဖြစ်ပါတယ်ကွန်ပျူတာသမားရဲ့ဥကောင်းမှာတက်ဆင်လာတဲ့အုံနောက်အောင်ရုံခံကရိယာတွေကတဆင့် drone ကိုညွှန်ကြားမဲ့စိတ်ရဲ့စက်ဝန်းတွေကိုသာကင်မရာကဖမ်းယူပါတယ်ကုမ္ပဏီရဲ့မြေပြင်စနစ်နည်းပညာဆိုင်ရာအရာရှိချုပ်တိုနီဝိုက်ကသူတို့ဖန်တီးထားတဲ့အချက်ပြနမိတ်ပုံတချို့နဲ့ပတ်သက်ပြီးတော့အခုလိုရှင်းပြပါမယ်။ So what happens is that we create some icons, we call them tags, and they have a ဒါကိုခင်ဗျားစိုက်ကြည့်လိုက်တာနဲ့မျက်လုံးတွေကထူးထူးခြားခြားတုံ့ပြန်မှုပြုလုပ်လာမှာဖြစ်ပါတယ်။အုံနောက်ရဲ့အနောက်ဖက်ချမ်းမှာရှိတဲ့အမြင်ပိုင်းဆိုင်ရာအစိတ်ပိုင်းကနေထုတ်လွှတ်လိုက်တဲ့အချက်ပြမှုကိုမျက်စိကတဆင့်တုံ့ပြန်စေတာပါ။အုံနောက်ကနေမျက်လုံးကိုဖြတ်ပြီးထွက်လာတဲ့အချက်ပြမှုတွေကိုအာရုံခံပြီးရှားဖွေဖမ်းယူဖို့ဒီကင်မရာကိုပြုလုပ်ထားပါတယ်အချက်ပြပြီးဆိုတာနဲ့ကျွန်တော်တို့ဖမ်းယူလိုက်တယ်ဒီအချက်ပြမှုကဘာကိုဆိုလိုတာလဲဆိုတာကျွန်တော်တို့နားလည်ပါတယ်ဒီလိုအချက်ပြမှုအမျိုးမျိုးကိုအမိန့်ပေးထိန်းချုပ်မှုတွေအဖြစ်ပြောင်းလဲပေးလိုက်တာပါကွန်ပျူတာဖန်သားမြင်ပေါ်မှာစုစုပေါင်းစက်ဝိုင်း၄ခုရှိပါတယ်အကြီးနှစ်ခုက drone ရင်အစင်းတက်အတွက်ဖြစ်ပြီးတော့အသေးနှစ်ခုကတော့ဘယ်ညာလှည့်ဖို့အတွက်ဖြစ်ပါတယ်ဒီနည်းပညာရဲ့အားသာချက်ကစစ်သားတွေအတွက်လက်ကိုအသုံးပြုရတာနည်းသွားစေပါတယ်ဒီကရိယာကိုယူဆောင်သွားခြင်းအပြင်စစ်သားတွေအနေနဲ့တစ်ချိန်လုံးသူတို့ရဲ့လက်တွေကိုလက်နက်ပေါ်မှာပဲရှိနေစေပြီးတခြားကရိယာတွေကိုထိန်းချုပ်စေခိုင်းရမှာအဆင်ပြေတယ်လို့ White ကဆက်ပြောတော့တာပါဒီကရိယာပုံစံငယ်ကိုအုံနောက်သိပ်ပံဆိုင်ရာကုမ္ပဏီတစ်ခုဖြစ်တဲ့ Neuro 8နဲ့အတူပူးပေါင်းပြီးတော့ဒီဇိုင်းရေးဆွဲခဲ့တာပါကုမ္ပဏီထူထောင်သူ Kelly K ဟာUltra Electronic ရဲ့ဝန်ထမ်းတွေကိုသင်ပေးနေတာဖြစ်ပြီးအခုစီမံကိန်းကနေ drone ထိန်းချုပ်မောင်းနှင်သူတွေကိုအထောက်ပံ့ရစေမယ်လို့ဆိုပါတယ် So what happens is that having gone through the training the organization ဒီတင်နန်းကနေဘာတွေဖြစ်လာမလဲဆိုတော့အဖွဲ့အစည်းတွေအနေနဲ့တူချင်းစီကိုကောင်းကောင်းနားလည်လာသလိုအုံနောက်နဲ့ခနာကိုဘလို့ဆက်သွယ်ကြလဲဆိုတာကိုလည်းကောင်းကောင်းနားလည်လာစေပါတယ်နည်းပညာကိုကောင်းကောင်းအသုံးချခြင်းအပြင်လူသားတွေအနေနဲ့စွမ်းဆောင်ရည်တိုးတက်လာသလိုပဲတိမှုဝန်ထုပ်ဝန်ပိုးကိုလည်းရှော့ချနိုင်တယ်ဆိုတာကိုတည်တင်းနှန်းတွေကပြသနိုင်ခဲ့ပါတယ်။စင်မြင့်မော်ကပရိသတ်ရှေ့မှာဒီ drone ရင်းကိုအရင်တုန်းကတကားမှမသုံးဘူးသူတယောက်ကမောင်းခဲ့တာပါ။နှစ်မိနစ်လောက်စံကိုက်လှုပ်ဆောင်ပြီးပြီဆိုရင်တော့ pilot အသစ်တယောက်အနေနဲ့ဒီ drone ရင်းကိုစင်နာတက်တာ wave white တာစသဖြင့်ထိန်းချုပ်မောင်းနိုင်နိုင်ပါပြီ။ Atra Electronic Company အတွက်တော့ဒီ software ကိုအဆုံးမရှိအောင်ပဲအသုံးချနိုင်ပါတယ်။နည်းပညာကိုပုံစံမျိုးစုံအသုံးချနိုင်တာမို့နျူကလ িয়ার ဓာတ်အားဖြင့်စက်ရုံလိုမျိုးလုံခြုံတဲ့နေရာတစ်ခုကနေထိန်းချုပ်ပြီးမောင်းသူမဲ့ယာဉ်တွေကိုမောင်းနဲ့အမိတ်ပေးနိုင်မလားဆိုတာကျွန်တော်တို့မသိနိုင်ဘူးလို့ White ကဆိုပါတယ်။ဒီပြပွဲရုံရဲ့အပြင်ဘက်မှာတော့တဘာဝပတ်ဝန်းကျင်ဆိုင်ရာတက်ကြွလှုပ်ရှားသူတစုကဆိုင်းပုတ်တွေကြွေးကြော်တဲ့အနေနဲ့စုယုံဆန္ဒပြနေပါတယ်။သူတို့အဖွဲ့ကိုမျိုးတုံးပြောက်ွယ်မှုတားဆီးရေးတပုံအဖွဲ့လို့တော့အမည်ပေးထားပါတယ်။ကဘာကြီးကိုကုစားဖို့သင်တို့တက်ကြွတဲ့နည်းပညာကိုအသုံးချပေးပါဥဒုရာသီရိုးရင်းမှုကိုတင်တို့ရဲ့နီးပညာနဲ့ဖြည့်ရှင်းပေးပါစတဲ့ဆိုင်းဘုတ်တွေကိုကင်ဆောင်ပြီးတော့ငိမ့်ညံ့စွာဆန္ဒပြနေတာပါ White ကတော့လုံခြုံရေးဆိုင်ရာကိစ္စရပ်တွေအပေါ်မှာနိုင်ငံရေးသမားတွေကဆုံးဖြတ်ပေးရမှာဖြစ်ပြီးသူတို့လိုအင်ဂျင်နီယာတွေဖို့ကစစ်သားတွေကသူ့အလုပ်သူလုပ်နိုင်မှုနီးပညာပိုင်းကနေဖန်တီးပေးရမယ်လို့အခုလိုဆိုပါတယ် So and I'm not a politician I'm an engineer I'm a technologist So ကျွန်တော်နိုင်ငံရေးသမားမဟုတ်ပါဘူးနီးပညာပိုင်းအင်ဂျင်နီယာပါကျွန်တော်အမြင်ကသိတဲ့အတိုင်းပါပဲလူသားတွေရှိနေသမျှစစ်ပွဲတွေကတော့ရှိနေမှာပါစစ်တိုက်ဖို့ကျွန်တော်အမိတ်မပေးနိုင်ပါဘူးကျွန်တော်အလုပ်ကစစ်တိုက်ဖို့လစာပေးထားတဲ့သူတွေကိုသူတို့အလုပ်သူတို့အကောင်းဆုံးလုပ်နိုင်အောင်တေးကြစေတာပဲဖြစ်ပါတယ်ကျွန်တော်တို့လုပ်ပေးနိုင်တာဒီလောက်ပါပဲနိုင်ငံရေးသမားတွေကဆုံးဖြတ်ချက်တွေချရတာပါကျွန်တော်တို့ကသူတို့ရည်မှန်းချက်အောင်မြင်ဖို့အကောင်းဆုံးအခွင့်အလမ်းတွေပေးတာမျိုးလောက်ပါပဲ
စိတ်နဲ့ထိန်းချုပ်မောင်းနှင်တဲ့အလားတူနည်းပညာမျိုးကိုပဲအသုံးပြုပြီးမာဆီဒီကားကုမ္ပဏီကလည်း IAA Mobility 2021ဆိုတဲ့ကားပြပွဲကိုမြူနစ်မြို့မှာပြသခဲ့ပါတယ်။ကုမ္ပဏီတချို့ဆိုရင်ဒီနည်းပညာပိုင်းကိုတော်တော်လေးစိတ်ဝင်စားမှုပြတယ်လို့ White ကဆိုပါတယ်။လူရည်ရဲ့ကိုယ်မှာဝတ်ဆင်ပြီးခိုင်းစေလို့ရတဲ့နည်းပညာဝတ်စုံကိုစစ်ပွဲတွေထဲမှာသွားစမ်းကြည့်ဖို့နောက်နှစ်ထဲမှာသူရည်မှန်းထားတယ်လို့လည်းဆိုပါတယ်။အနာဂတ်မှာဒီနည်းပညာဟာအခုအသုံးပြုနေကြတဲ့ငကြက်တွေလိုပဲလူတွေစီကိုပေါင်းစည်းဝင်ရောက်လာမှာပါ White ကတော့ဆယ်နှစ်အတွင်းလူတွေရဲ့နေစဉ်ဘဝတွေထဲကိုဒီလိုစိတ်နဲ့ထိန်းချုပ်စေခိုင်းတဲ့နည်းပညာတွေရောက်ရှိလာမယ်လို့ခန့်မှန်းထားပါတယ်ခင်ဗျာ